မြတ်မိုမေမေစာပေမှထုတ်ဝေပြီးပကြီမျိုးမန်နှင့်ပကြီစီမျိုးရေးဆွဲသောအရိမစ်တေယဘုရားလောင်းအတွေ့ဗျာဒိတ်တော်အရိမစ်တေယဘုရားလောင်းအားဘုရားစင်စစ်ဧကံဖြစ်လိမ့်မည်ဟု၍ဂေါရမမြတ်စွာဘုရားကဗျာဒိတ်စကားမျက်ကြွားခဲ့ပေသည်တနေ့သောအခါတွင်ဂေါရမမြတ်စွာဘုရားရှင်သည်ကပိလဝုတ်ပြီးဤဒေါရယုံကျောင်း၌တရေသုံးနေတော်မူစဉ်အရှင်သာရိပုတ္တရာအရှင်အနန္ဒာအစပြု၍တန်ဃာပါ80ဟာဆုံးမဩဝါဒစကားမြတ်ကြွားတော်မူလျက်ရှိကဲမိရဲတော်ဂေါရမီသည်တာဂီဝင်မင်းသားမင်းသမီး900ခြံရန်လျက်ဒီကြောရာယုံအကြောင်းတော်သို့ရောက်ရှိလာပြီးလျင်ကိုရန်ရက်လုတ်သည်အလျား14000အနံ9000ရှိသောရွှေသင်္ကန်း2ထည်ကိုကိုရန်ကတ်လူလီသည်မြတ်စွာဘုရားတပည့်တော်ကိုရန်ရက်လုတ်တဲ့ဒီရွှေသင်္ကန်း2ထည်ကိုကတ်လူပါတယ်ဘုရားတပည့်တော်ကိုတနာဆောင်ရှောက်ချီးမြှောက်တဲ့အနေနဲ့ဒီရွှေသင်္ကန်းတို့ကိုအလှခံတော်မူပါဘုရားတက္ကမကြီးကုန်းသမီးတင်ကတ်လူတဲ့ရွှေသင်္ကန်း2ထည်အနဲ့တစ်ထည်ကိုသာအလှခံပါမယ်ကြံရွှေသင်္ကန်း2ထည်ကိုတန်ဃာတော်တို့အားလှူဒန်းပါထို့အခါမိဘတော်ဂေါရမီသည်ဘုရားရှင်၏စကားကိုမပယ်ရှားလိုသဖြင့်တန်ဃာတော်တို့ဘက်သို့လှဲ့ကားရွှေသင်္ကန်းကိုလှူဒန်းလေသည်အရှင်မြတ်တို့ဘုရားတပည့်တော်ကိုတနာဆောက်ရှောက်သောအဖြစ်ဒီရွှေသင်္ကန်းကိုအလှခံတော်မူကြပါဘုရားသို့သောမိသည့်တန်ဃာမြရင်းရွှေသင်္ကန်းကိုအလှမခံဝင့်ကြကြည်အဲ့ဒီရွှေသင်္ကန်းဟာဘုရားရှင်နဲ့သာတင့်တော်ပါလေလေတန်ဃာပါ80ဤအလေတွင်ထိုင်နေတော်မူသည့်အဇိတယဟန်ကမူနေရာမှထတော်မူလိုက်လေသည်ဘုရားရှင်ဟာတက္ကမကြီးဂေါရမီရဲ့အကျိုးကိုရှေးရှုပြီးတန်ဃာကိုလှူခိုင်းတာနဲ့တူပါရဲ့ဘုရားရှင်ရဲ့ဆန္ဒတော်ပြည့်ဝအောင်ငါအလှခံလိုက်မယ်ထို့ဖြင့်အဇိတယဟန်သည်ဂေါရမီလက်ထက်မှရွှေသင်္ကန်းကိုရဲဝင်တည်ငြိမ်စွာအလှခံလိုက်လေရှင်တို့အဇိတယဟန်ကရွှေသင်္ကန်းကိုအလှခံခြင်းအားကြံယဟန်တို့ကကဲ့ရဲ့စကားဆိုကြလေသည်ပညာရာမှာဧကရရတဲ့အရှင်သာရိပုတ္တရာတို့အရှင်အနန္ဒာတို့လိုယဟန်တော်တွေတောင်အလှမခံဝင်ပဲရွှေသင်္ကန်းကိုဘာမဟုတ်တဲ့အိညာတရယဟန်ကထားပြီးအလှခံရတယ်လို့ဟုတ်ပါကုံတော်ရာမထေမရှာအသေးမွားယဟန်ကဒေကြီးဝါကြီးတွေကိုကြော်ပြီးအလူခံရတာတော့မသိတော့ပါဘူးယဟန်တို့ဤတီယိုကဲ့ရဲ့စကားတို့ကိုဖျားရှင်ကြားသိတော်မူလေလေတန်ဃာအပေါင်းနဲ့မိရဲတော်ဂေါရမီမအစားလူသူပရိသတ်တို့အစိတယဟန်ပေါ်အထင်မလွဲစေရန်နှစ်သားလေးပါလှူဒန်းထားသည့်မြတ်ကြောက်တပိတ်ကိုရှင်အနန္ဒာအားယူခိုင်းလိုက်လေသည်အာနန္ဒာအနာလေးရပါတဲ့မြတ်ကြောက်တပိတ်ကိုသွားယူကြည်အရှင်အာနန္ဒာလည်းမြတ်ကြောက်တပိတ်ကိုယူလာလေလေဘုရားရှင်သည်ယင်းမြတ်ကြောက်တပိတ်ကိုလက်ဖဝါးပေါ်တင်လျက်အဋိဌံပြုပြီးလျင်ကောင်းငင်သို့လွတ်တင်တော်မူလိုက်လေသည်ထိုအခါမြတ်ကြောက်တပိတ်သည်ဤကျောရာယုံကျောင်းတိုင်းမှနေ၍ကပိလဝေမြို့တော်ပေါ်ဝဲပြန်ကထက်ကောင်းငင်ရစီပြန်တက်သွားလေတော့ဤ चित्त ယဟန်သူငါဖះဒိဋ္ဌံပြီးလွတ်လိုက်တဲ့မြားကြောက်တပိတ်ကိုရအောင်လက်ယူနိုင်သူရှိကလက်ယူချေလောယဟန်တော်တို့ခတုတ်တုတ်မြတ်မလုတော့ခါ चित्त အဇိတာငါဖះဒိဋ္ဌံပြီးလွတ်လိုက်တဲ့မြားကြောက်တပိတ်ကိုလက်ယူချေလောအဇိတာယဟန်လည်းမြားကြောက်တပိတ်ရောက်ရာရက်စီတို့တမဟုတ်ချင်းသွားရောက်ခါယူဆောင်လာပြီးလျင်မြတ်စွာဘုရားရှင်အားမြတ်ကြောက်တပိတ်ကတ်လူလေသည်မြတ်စွာဘုရားလည်းမြတ်ကြောက်တပိတ်ကိုလက်ခံတော်မူပြီးနောက်ယဟန်လူသူပရိသတ်တို့အားအဇိတယဟန်နှင့်ပတ်သက်၍မြတ်ကြွားခြင်းပြုလေ၏ चित्त တို့အဇိတယဟန်ငယ်ဟာတင် चित्त တို့ယူဆသလိုအညတရာသာမညာယဟန်မဟုတ်ပေဘူးသူဟာတိမ်ဖုံးနေတဲ့နေနဲ့တူတယ်
ပြာပုံလွန်သောမိခဲနဲ့တူတယ်မြေမုံဖြင့်ဖုံးအုပ်ခံထားရသောဗြဟ္မရတနာနဲ့တူတယ်မြေမြုပ်ခံထားရတဲ့ရွှေအုံးနဲ့တူတယ်ပွင့်လူနီသောဂျာကန်နဲ့တူတယ်ယူကန်တို့တောင်နဲ့နီးနေသောနေလူလင်နဲ့တူတယ်ဖယားဖြစ်ဖို့ရန်မျိုးစင်းနဲ့တူတယ်အညွန့်နဲ့တူတယ်ချစ်သားတို့အဇိဒရဟန်းဟာတာမင်ညာရဟန်းမဟုတ်ပေဘူး အဇိဒဟာပါရမီပြည့်သောဖရာလောင်းယောက်ျားမြတ်ဖြစ်ပေတယ်အဇိဒရဟန်းဟာနောင်သောအခါမှာအရိမစ်တေယဘွဲ့အမိနဲ့ဖရာဆင်စစ်အေကံဖြစ်ပေလိမ့်မယ်ခေါရမမြတ်စွာဘုရားသည်ရင်းတို့ဓာရိစကားမြတ်ကြွားပြီးနောက်အဇိဒရဟန်း၏အကြောင်းကိုဆက်လက်ဟောကြားတော်မူခဲ့လေသည်အဇိဒရဟန်းသည်အစာတသက်မင်းကြီးနှင့် ကင်းစနာဒေဝီမိဖုရားကြီးတို့မှဖွားမြင်ခဲ့သောတားတော်ဖြစ်ပြီးခမည်းတော်ဗေမိသာရမင်းကြီးအားတပ်ဖြတ်မိပြီးနောက်နောင်နာကြီးစွာရခဲ့သည့်အစာတသက်မင်းကြီးမြတ်စွာဘုရားအားလွန်စွာကြည်ညိုခဲ့သူဖြစ်အစာတသက်မင်းကြီးသည်ဖျားရှင်အားကြည်ညိုမှုသောဖြင့်တားတော်ဖြစ်သူကိုယဟန်ွက်ပေးရန်ဆုံးဖြတ်ခဲ့လေသည်ငါကြည်ညိုလေးစားလှတယ် ကိုယ်ကိုရတခင်ဖျားရှင်ရဲ့အမွေဆက်ခန်းနိုင်သေးဘူးငါရဲ့သားတော်အာဇိဒမင်းသားလေးယဟန်ဝတ်ပေးလီမှပဲရှင်တို့ဖြင့်အစာတသက်မင်းကြီးသည်သားတော်အာဇိဒမင်းသားလေးအားအချံယံမင်းသား900ရုပ်နှင့်အတူဖျားရှင်သတင်းသုံးနေတော်မူရာရသကြိုပြီးဝေလူဝန်ကျောင်းတော်တွင်ယဟန်ဝတ်ပေးခဲ့လေသည် ချေတရန်တို့အဇိဒရဟန်းဟာရှေ့လွန်လေပြီးတဲ့အသိဘဝဘရုမလို့ခေါ်တွင်တဲ့စကြဝဠာမင်းဘဝတုန်းကတုမိတ်တမြတ်စွာဘုရားကိုကြောင်းစီမီတင်ငန်းတို့လူတန်းခဲ့လေတယ်။မြမဘာဂီမင်းဖြစ်စဉ်ကလည်းမစ်တရမြတ်စွာဘုရားကိုယရနာမန္တလူတန်းပူဇော်ခဲ့တယ်။ အဲ့ဒီအချိန်ကစလို့စကြဝဠာတင်ကျင်တဲ့ကဘာတတိယအထက်မှာပွင့်တော်မူကြတဲ့မူဟုတ္တမြတ်စွာဘုရားလက်ထက်တော်မှာပဗာဝန္ဒစကြဝဠာမင်းဖြစ်ပြီးစကြဝဠာမင်းအဖြစ်ကဆွန့်ကမူဟုတ္တဘုရားရှင်ထံမှာယရနာကမထေရဟန်းဘွဲ့အမိနဲ့ပါရမီဖြည့်ပြီးဘုရားစုပန်ခဲ့တယ်။အဲ့ဒီနောက်တနင်္ဂနွေဘုရားစာတော်ဘုရား29 ခုနှစ်စုစီမှာပါရမီများစွာဖြည့်ကျင်းခဲ့ပြီးတဲ့အဲ့ဒီလိုကဘာအဆက်ဆက်ဘဝအဆက်ဆက်ပါရမီအမောင်းကိုစီပူးဖြည့်ကျင်းခဲ့လေတဲ့အဇိဒရဟန်းကိုမထီမဲ့မြင်မပြုကြလေနဲ့ချက်သားတို့မြတ်စွာဘုရား၏ဗျာဒိစကားကြားလိုက်ရသည့်အဇိဒရဟန်းသည်အာရဝန္တာစွာဖြင့်အလူခံရရှိထားသည့်ရွှေတင်ငန်းကိုပြန်လေလှူဒန်းလေ၏။ ရှင်မြတ်ဖျားရှင်မြတ်ဖျားတရင်တုံးတော်မူရာကန္နာကုတိကျောင်းတော်အတွင်းမျက်နှာချက်ပြုတ်လို့ရန်အတွက်တပည့်တော်ရရှိတဲ့ရွှေတင်ငန်းကိုကတ်လူဝင်ပြုပါဗျာဒီလိုလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်ဖျားဖြစ်တဲ့အခါရွှေပန်းဆိုင်ဝေပန်းဆိုင်တန်တာပန်းဆိုင်ပလဲပန်းဆိုင်တို့နဲ့တစားစင်အပ်ပြီးယရနာခုနှစ်ပါးနဲ့ ပြေစုံနဲ့တစ်ဆက်နှစ်ယူစနာအကျယ်ဝင်းရှိဗိတံမျက်နှာချက်ရလိုပါ၏ဖေဟာအဇိဒရဟန်းကရင်းတို့စူတောင်းကဖျားရှင်အားရှ िख ိုးဥထပြီးနောက်သူ၏နေရာတွင်သူပြန်ထိုင်လိုက်သည်တွင်ယဟန်ပေါင်းကနောင်ပွင့်မီအရိမြစ်တရာမြတ်စွာဘုရား၏အကြောင်းတိလူနေရသည်ကိုအရှင်သာရိပုတ္တရာကသိသဖြင့်ဖျားရှင်အားရှောက်ထားမေးမြန်းလေသည် အရှင်ဖေယအဇိဒရဟန်းဟာအဘေခါမှာအဘေကဲ့သို့အရိမရိယဖျားဖြစ်မည်ဆိုတာကိုဟောကြားပြီးတော်မူပါဖျားဤသို့ဂေါရမမြတ်စွာဘုရားသည်အရဟတဖို့ဇန်သမာပတ်ဝင်စားပြီးလျင်အဇိဒရဟန်းနောင်အနာဂတ်ကာလတွင်အရိမြစ်တေယဖျားပွင့်တော်မူမိအကြောင်းကိုဟောကြားတော်မူလေသည်ချက်သားရဟန်းတို့အရိမြစ်တေယဖျားရှင်မပွင့်မီသာသနာ၅မျိုးကွယ်ရပေဦးမယ်